ဆိုတော့လေ2019ကနေစပြီးတော့အခုဆိုလို့ရှင်ဒီနေ့က 13 ໃຈທີ່ໂອພະຍານີ້ອັນອັນມັດຕຍາລີສົ່ງຍຶດເຂດຈາບໍ່ລູມາແລ້ວມາຢີຢွယ်ຖ້າອູບໍ່ເມມໍຣີວີດີໂອແລ້ວມາວ່າແລ້ວຜູ້ສາບັດນະສົ່ງຜູ້ສາບັດນະສົ່ງເຊັ່ນມັນແນ່ຜູ້ສາບັດນະສົ່ງຕຣີຍາບາຊີຊິນພະຍາສຸບີ້ວ່າ ဆိုတော့ဒါဟိုချစ်ချင်းမြတ်တာတွေအပြန်လှန်တရားနဲ့တရားထားရှိရပေါ်မှာအကိုတွေတယောက်ကိုတယောက်ပေါ်နားလည်မှုတွေနှွေထွေးမှုတွေနဲ့ဒီလိုပဲအမင်္ဂလာပွဲလေးကိုကျင်းပခြင်းနဲ့ဒါချစ်သူတွေရဲ့ dream နဲ့လीเนาะဒီနေ့လေးကအဲ့လိုမျိုးဆိုတော့ဟိုအခက်အခဲဆိုတာကတော့ဘယ်အလုံးဆိုရှိတတ်တာပဲဖြစ်တဲ့ခါကျတော့အစီပါပဲဒါတော့ချစ်လို့အတူတူဖြတ်တန်းခြင်းနဲ့အချိန်လေးကိုရအောင်ကြိုးစားပြီး
The dress လေးอ่ะဒါသူ့စိတ်ကူလေးသူလှုပ်ချင်တာလေးအာသူဝစ်စေချင်တဲ့ပုံစံလေးပေါ့ကိုယ်ကံစားချက်လေးလည်းပြောပြပါဦးကိုကအရင်အဲ့လိုကိုကရေးပဲရည်နေတာသူကသူ့ကိုအရင်သတိထားမိခဲ့ချက်ကအဲ့လိုပြုံးနေအောင်ရန်သူရည်နေတာဟုတ်ကောပါပြောရည်နေတာအရင်လာနေအော်သူရန်လာနေရတဲ့အဲကျေးဇူးများတင်ပါရှင်ဟုတ်ကဲ့သူကပေးတယ်လားโอเคအမြဲတမ်းကားပေါ်မှာသူရဲ့တခြင်းလေးအမြဲတမ်းနားထောင်နေနားထောင်နေပြီးတော့ရင်တငယ်ချင်းတွေကိုကြွားတယ်အာမျိုးတွေကိုကြွားတယ်အဖေတို့မေတို့နဲ့မိမဆက်ပေးခင်啊ဆိုလို့ရှိရင်အဖေကခုနောက်ပိုင်းပြော့ပြပါတော့เนาะသူရဲ့အဖေနဲ့မေက
မိမဆက်ပြီးခင်တော့ဆိုလို့ရှိရင်ကားပေါ်မှာတစ်ချိန်လုံးအဲ့တစ်ချိန်နေပဲကြားနေရတာတဲ့အဲစုတစ်ချိန်နေပဲကြားနေရတာပေါ့နော်အဲ dream ထားမိပဲမဲ့တဲ့အော်ပြီးတော့မှဟောသူဒါလမ်းခင်းနေတာပါလားပေါ့နော်အမေတို့မေတို့ဒီညကျွဲရောက်ချင်းနေပြီးတော့မင်္ဂလာခဏတော့နော်မင်္ဂလာတို့သားကြောက်ကြမြတ်သူဝင်မင်္ဂလာတို့သမီးမတ်နေရနာဟောမတ်ခေစုရှင်ရဲ့ခဏတော့ပါတော့မင်္ဂလာခဏတည်းဖြစ်ပါဗျာကွာကျွန်တော်ကတော့သူဆန္ဒအတိုင်းပဲဗောနော်ထတ်တူပါပဲအမြဲတမ်းဆိုဟုတ်နုပညာလောက်ပေါ်မှာလည်းအဲအားပေးတယ်ငကိုရေကလည်းသူ့ရဲ့တခြင်းနေပေါ်မှာအရန်သဘောကြတယ်အရန်နားထောင်ကောင်းတယ်အဲ့အတွက်ကြောင့်မဟုတ်လို့နောက်ထပ်ကောင်းမွန်တဲ့တခြင်းလေးအများကြီးလည်းဖန်တီးနိုင်ပါစေလို့ဖန်တီးနိုင်မို့လည်းအမြဲတမ်းအနာအနေတူတူရှိပါတယ်အမြဲတမ်းအားပေးရယ်အာစုအလုပ်တွေဆိုလို့ရှိရင်စုထထောင်သွားရှေ့ရောက်ပြီးတော့အလုပ်တွေဝိုင်းဝန်းပြီးတော့လုပ်ပေးပါသေးရယ်ကျေးဇူးလည်းတင်ပါတယ်ပရိသတ်တွေအားလုံးပဲဒီနေ့လေးကတော့ဒါဆုချစ်တဲ့ပရိသတ်တွေလိုပဲဆုရချရတဲ့နောက်ထပ်ပရိသတ်တွေချရတဲ့နောက်ထပ်ဒါဆုရဆုပါပဲပေါ့နော်အဲထတူရှိတဲ့ဆုနဲ့စိတ်တူကိုတူစိတ်တသားတည်းရှိတဲ့ထတူကြတဲ့ဆုရချစ်သူပဲဖြစ်တဲ့အတွက်ပရိသတ်တွေကလည်းချစ်ကြမယ်လို့ယုံကြည်ပါတယ်အဲတချင်းလေးကိုလည်းဒါချစ်သူရပါပြီဆိုပြီးတော့တချင်းဆိုတော့လားလို့မဟုတ်ပါဘူးเนาะတချင်းဆိုတာချင်းဆိုတာပါချစ်သူကချစ်သူပါပရိသတ်ကပရိသတ်ပါချစ်တာချစ်တာပါပြောတယ်ပြောတယ်အရင်နေချစ်သူတမားလေအဲသူချစ်တဲ့တချင်းလေးတွေရောသူ့အပေါ်မှာသူ့ရဲ့ပရိသတ်အပေါ်မှာအမြဲတမ်းချစ်ခင်နှစ်သက်ပြီးတော့သူနဲ့တသားတည်းတူတူရှိနေပါမယ်လို့တာရှိနေပြီပါI'm not so sure